မင်္ဂလာပါခင်ဗျာကဲကူမောင်တို့ဒီဘက်ကသတင်းတွေရတယ်များတော့ကျွန်တော်တို့ဒါဒုတိယပိုင်းအနေနဲ့ပေါ့နော်ဟုတ်ကဲ့ပါဒီနေ့ကျွန်တော်သတင်းစာတွေမှာလည်းသတင်းတွေကဝေဆဆာနဲ့ဖတ်ပြရကုန်မှာတော့မဟုတ်ဘူးဖတ်ပြတော့ကုန်မှာတော့မဟုတ်ဘူးဗျာဒီနေ့တော့ကျွန်တော်နှစ်ပိုင်းဖတ်ပြမှာပေါ့နော်နှစ်ပိုင်းဖတ်ပြမှာအခုကတော့ဒုတိယပိုင်းမှာအဲ့တော့ပထမပိုင်းမှာတော့ကျွန်တော်တို့တန်တွဲပရိပခပေါ့ဗျာဒါတွေပဲကျွန်တော်တို့ဖတ်သွားဟုတ်ပါဒုတိယပိုင်းမှာတော့ကျွန်တော်တို့ဒီလူမှုရေးသတင်းလေးတွေပေါ့ဗျာနိုင်ငံရေးသတင်းလေးတွေနောက်ကျမ်းမာရေးသတင်းလေးတွေပေါ့မျှတာပြီးဖတ်ပြကြအောင်ပါဟုတ်ကဲ့ပါအခုကလည်းအချိန်ကအတန်လေးတွေနည်းနည်းမြိုင်လာတာဖွဲ့စည်းပုံအခြေခံဥပဒေ2008ပြင်မလားဟလားတစ်ဆွဲမလားဆိုတာလေးတွေလည်းစောင်းပါးတွေနဲ့သတင်းတွေနဲ့ဖြစ်လာတာပေါ့ဗျာဆိုတော့ကျွန်တော်ပဲစဖတ်လိုက်ပါမယ်ဒီစံတော်ချိန်သတင်းစာမှာဖွဲ့စည်းပုံအခြေခံဥပဒေအသစ်ပြန်လဲရေးဆွဲမယ်ဆိုရင်အစိုးရလွှတ်တော်နဲ့ပါတီများရဲ့ခန့်ကဏ္ဍပျောက်ဆုံးသွားမည်ဆိုပြီးတော့ကျွန်တော်တို့ဒုတိယဥက္ကဋ္ဌပေါ့နော်ဒီပြည်ခိုင်ဖြိုးကဦးထေးဦးကပြောထားတာလေးကိုသတင်းရေးထားပါတယ်ဗျာဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုအသစ်ပြန်လဲရေးဆွဲမည်ဆိုပါကတဲ့လက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်ပစ်ရမည်သဘောဖြစ်သောကြောင့်လက်ရှိဖွဲ့စည်းပုံအခြေခံဥပဒေအရဖွဲ့စည်းထားတဲ့အစိုးရလွှတ်တော်နဲ့ဒီပါတီတွေရဲ့အခမ်းကဏ္ဍတွေဟာပျောက်ဆုံးသွားမည်ဖြစ်ကြောင်းပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒုတိယဥက္ကဋ္ဌဦးထေးဦးကအောက်တိုဘာလ2ရက်နေ့လွှတ်တော်အပြီးသတင်းတောင်များနဲ့တွေ့ဆုံရတယ်ပြောကြားသည်ဆိုပြီးတော့ဦးထေးဦးပြောနေတဲ့ပုံလေးနဲ့ပါတာပေါ့ဗျာနီလန်ကတော့တဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ပြီးဆိုရင်ပြင်ဆင်ရမယ်နီလန်ပါတယ်အသစ်ဆွဲရမယ်ဆိုတဲ့နီလန်မပါဘူးအသစ်ဆွဲမယ်ဆိုရင်ဒါကြီးဖျက်ပြရမယ်ဘယ်သူဖျက်မလဲဒီဖွဲ့စည်းပုံအခြေခံဥပဒေပြည့်ရင်လက်ရှိသမ္မတဦးသိန်းစိန်အစိုးရပြည့်သွားမှာပေါ့တဲ့ဒီလွတ်တော်လည်းပြည့်သွားမယ်ကျွန်တော်တို့ပါတီတွေလည်းတရားဝင်ပါတီတွေမဟုတ်တော့ဘူးဒါတွေကဖွဲ့စည်းပုံအခြေခံဥပဒေအရလှုပ်ထားတာဆိုတော့ဖျက်မယ်ဆိုရင်ကျွန်တော်တို့လည်းမဟုတ်တော့ဘူးလွတ်တော်လည်းမဟုတ်တော့ဘူးအစိုးရလည်းမဟုတ်တော့ဘူးဆိုပြီးတော့ဒါကတော့ဒီလွတ်တော်အပြီးမှာပြည်ခိုင်ဖြိုးပါတီရဲ့ဒုဥက္ကဋ္ဌဦးထေးဦးကတော့ဒါဖျက်လို့မရဘူးပေါ့ဗျာပြင်မယ်ဆိုရင်ပြင်ပါဆိုပြီးတော့မိစိန်ပြသွားတဲ့သဘောပါပဲဘော်ဒါမှတ်ချက်ပေးသွားတာဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီမှာရန်ကုန်တိုင်းကကျမ်းမာရေးနဲ့သက်ဆိုင်တဲ့သတင်းလေးတစ်ပုဒ်ပေါ့ဗျာဟုတ်ကဲ့ပါအဲ့ဒါဗာလဲဆိုတော့အာလူးကျော်အများပြနေတင်စားသုံးမှာကင်ဆာယောဂဖြစ်ပွားနိုင်တဲ့ဆိုပြီးတော့အာလူးကျော်အများပြကိုတဲ့နေတင်စားသုံးတဲ့ကင်ဆာယောဂများဖြစ်ပွားနိုင်တယ်လို့အာဟာရဆိုင်ရာအထူးကုဆရာဝန်ကြီးဒေါက်တာဝင်းဝင်းမြင့်ကပြောသည်တဲ့အာလူးမှာကာဘိုဟိုက်ဒရိတ်များစွာပါရှိတာကြောင့်အဲ့ဒါကိုထပ်ပြီးစီနဲ့ကြော်စားခြင်းဖြင့်ကင်ဆာယောဂများဖြစ်ပွားနိုင်ကြောင်းသိရတယ်တဲ့သူကဘာပြောလဲဆိုတော့ဒေါက်တာဝင်းမြင့်ကအာလူးကကျမ်းမာရေးအစားအစာဖြစ်ပေမဲ့တဲ့စီနဲ့ကြော်လိုက်တော့တဲ့ကျမ်းမာရေးအစားအစာဖြစ်တော့ဘူးတဲ့စီနဲ့ကြော်စားမယ်ဆိုကင်ဆာယောဂတွေတောင်ဖြစ်နိုင်တယ်တဲ့ကြော်မစားသင့်ဘူးတဲ့ပြုတ်စားမှအာဟာရဖြစ်စေနိုင်တယ်လို့ဒေါက်တာဝင်းမြင့်ကထပ်မံပြောတယ်တဲ့အဲ့တော့နောက်တစ်ခါသူတတိပေးတာအာလူးကျော်ကစားနေကြဆိုပေမဲ့တနေ့ကိုတဲ့အထုပ်ကြီးတစ်ထုပ်ထက်ပိုပြီးစားမယ်ဆိုရင်ကင်ဆာယောဂဖြစ်နိုင်ကြီးအများကြီးရှိတယ်တဲ့အကောင်းဆုံးကတော့ပြုတ်စားတာပဲဆိုပြီးတော့သူကအာလူးကျော်မစားဘူးပေါ့ဗျာဒါတော့ကြိုက်တဲ့လူတွေကတော့စားမှာပဲပေါ့ဗျာဒါပေမဲ့ဆရာဝန်တွေကလည်းအာဟာရဆရာဝန်တွေကလည်းတတိပေးတာပေါ့ဟုတ်ကဲ့ရဲမကောင်းဘူးပြောနေတာပဲကြိုက်လို့တောက်တဲ့လူကလည်းတောက်နေတာပဲပေါ့ဗျာဒါပေမဲ့ဒါလေးကတော့တတိထားစရာပေါ့အာလူးကျော်ထားစရာတော့ဆိုလာတာပေါ့ဒါပေမဲ့လည်းဟိုအရင်ငပိတွေဖြစ်တယ်လို့မျိုးပေါ့နော်ဟုတ်ပါငပိတွေစားလို့ရှိရင်ပဲဒီယူရီးယားတွေပါလို့ပြဿနာတက်မယ်ဘာညာနဲ့ဖြစ်ပြန်6တလို့ဖြစ်6တလို့ဖြစ်နောက်တစ်ခါကျတော့လဲဒါမဟုတ်ပြန်ဘူးဆိုတာဖြစ်ပြန်ဆိုတော့နည်းနည်းတော့လဲတချို့ဟာတွေမှာဟိုပြန်ပြီးတော့ညှိနှိုင်းဖို့တော့လိုမယ်လို့ကျွန်တော်ထင်တယ်ဗျ။ဘာလို့ဆိုအာလူးကျော်တကဘာလုံးစားနေကြတာဟုတ်ပါဖြစ်တယ်လို့ဒီပြင်ပနိုင်ငံတကာတွေမှာမကြားမိဘူးပေါ့နော်။ဆိုတော့ကျွန်တော်စီမှာတော့ရန်ကုန်တိုင်းသတင်းလေးတစ်ပုဒ်ပါဗျ။2014-2015ပညာသင်နှစ်တွင်အခြေခံပညာရေးဖွဲ့စည်းမှုပုံစံကိုပြောင်းလဲရန်မူချမ်းရေးဆွဲလွတ်တော်သူတင်ရန်စီစဉ်တဲ့ဆိုတော့ဒါတော့ပညာရေးကိစ္စလေးပေါ့ဗျာဆိုတော့နိုင်ငံတဝန်းရှိ9နှစ်အရွယ်ကလေးတိုင်းမူကြိုပညာသင်မှုကိုအပြည့်အဝရရှိစေနိုင်မည်ဖြစ်တဲ့ဒီ2015ပညာသင်နှစ်တွင်အခြေခံပညာရေးဖွဲ့စည်းမှုပုံစံကိုပြောင်းလဲအကောင့်ထဲပေါ်ရန်အတွက်မူချမ်းရေးဆွဲရေးလွတ်တော်သူတင်ပြနိုင်ရန်စီစဉ်လျက်ရှိပါတယ်တဲ့လက်ရှိအခြေခံပညာရေးဖွဲ့စည်းမှုပုံစံမှာအခြေခံပညာသင်နှစ်17နှစ်ဖြစ်ပြီးပညာရေးကဏ္ဍတစ်ခုလုံးကိုနိုင်ငံတကာကအဆင့်မီစဉ်ရည်ရွယ်၍အာဆီယံနိုင်ငံများနဲ့နိုင်ငံတကာကျင့်သုံးနေသောအခြေခံပညာရေးစနစ်နဲ့တူညီစေရန်စနစ်တန်းပညာရေးစနစ်သို့ကူးပြောင်းရန်အတွက်စီမံချက်ဆောင်ရွက်ခါလွှတ်တော်တွင်အတည်ပြုနိုင်ရန်အတွက်ဆောင်ရွက်လျက်ရှိကြောင်းပညာရေးဒုတိယဝန်ကြီးဒေါက်တာစန်းလွင်ကပြောတယ်တဲ့စနစ်တန်းလုံးမယ်ပေါ့ဗျာနော်ဆိုတော့အဆုံးမှာတော့ဗျာ
ဒီသတင်းလေးရဲ့အဆုံးမှာတော့2014-2015တွင်စတင်အကောင်အထည်ပေါ်မြပညာရေးစနစ်တွင်တန်းစဉ်လိုက်ပြောင်းလဲရေးဆွဲထားသည့်သင်ရိုးသစ်များဖြင့်လေ့ကျင့်သင်ကြားပေးမည်ဖြစ်ကာ2019-2020ပညာသင်နှစ်အတွက်အထက်တန်းအဆင့်တန်းထပ်တိုးလိုက်၍12တန်းပညာရေးစနစ်ကိုစတင်သင်ကြားနိုင်မည်ဖြစ်ကြောင်းပညာသင်နှစ်မှာစုစုပေါင်း73နှစ်ရှိမည်ဖြစ်ရာ12တန်းတက်ရောက်ပြီးသောကျောင်းသားကျောင်းသူများသည်ရင့်ကျက်သောအသက်တွေတွင်အစင်းမြင့်တက္ကသိုလ်များသို့တက်ရောက်နိုင်ကာနိုင်ငံတကာစံနှုန်းများဖြင့်လည်းကိုက်ညီမည်ဟုဝန်ကြီးကပြောကြားတယ်ပေါ့ဆိုတော့အရင်ကတော့မြန်မာပြည်က10တန်းအောင်တက္ကသိုလ်ရောက်တာပေါ့ဗျာအခုတော့ထိုင်းမှာတော့12တန်းအောင်မှရောက်တယ်ပေါ့ဆိုတော့ဒါထိုင်းကနိုင်ငံတကာကိုယူထားတာပေါ့အဲ့လိုလေးပြုပြင်ပြောင်းလဲမယ်ဆိုတဲ့သဘောပါပဲဒါပေမဲ့2တန်း3တန်းဟိုက73တန်းအောင်ဖြစ်မယ်သဘောပြောနေတော့2တန်း3တန်းဖြစ်လာရင်မိဘတွေကဘက်ကဟိုចောင်းသားတွေကိုចောင်းထားနိုင်မှုတို့ငွေကြေးကုန်ကြအခုတော့မှចောင်းမထားလို့ထွက်တယ်လို့ပြောတော့ကြားနေရတာဆိုတော့ငွေကြေးကုန်ကြနိုင်မှုတို့ကအဲ့ဒါတွေတော့ရှိအောင်ပါပေါ့နော်ဟုတ်ကဲ့ဘာပဲပြောစနစ်တစ်လေးဖြစ်လာရင်တော့တမျိုးတော့ကောင်းလာလိမ့်မယ်လို့တော့မျှော်လင့်တာပဲဗျအဲ့တော့ကျွန်တော်တို့ကကူမောင်တို့စမှာဖတ်ခဲ့တယ်လို့ပေါ့ဗျဖွဲ့စည်းပုံအခြေခံဥပဒေနဲ့ပတ်သက်ပြီးတော့ဒါလေးရဲ့ကျွန်တော်တို့ review ချနယ်မှာသုံးသပ်ချက်ကလေးပေါ့ဗျသူကဟုတ်ကဲ့ပါဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်အတက်ဝင်လှုပ်ရှားလာပြီလားဆိုပြီးမေးခွန်းထုတ်ပြီးရေးထားပါတယ်ဗျအဲ့မှာဒေါအောင်ဆန်းစုကြည်ပြောတာနဲ့သူစဖွဲ့နာပါတယ်ကျမတို့ဘာလို့တင်တယ်လဲတဲ့ဖွဲ့စည်းပုံကိုပြင်ဆင်တင်သလားအစအဆုံးအစ်စ်ပြန်ရေးတင်သလားဘာတွေရိုက်ခတ်မှုရှိမလဲစတာတွေကိုထည့်ပြီးစဉ်းစားကြမှာပါတဲ့ကျမပြောခဲ့ပြီးသားပါပြင်မယ်ဆိုရင်စစ်တပ်ထောက်ခံမှုရမှဖြစ်မှာပါစစ်တပ်ကမထောက်ခံမဲ့ပြင်ဖို့မဖြစ်နိုင်ပါဘူးအစ်စ်ပြန်ရေးဖို့အတွက်ကန့်သက်ထားခြင်းမရှိပါဘူးဒါကြောင့်အစ်စ်ပြန်ရေးမဲ့ဆိုရင်ရောဘာတွေဖြစ်လာနိုင်တယ်လဲဆိုတော့တိတိကျကျစမ်းစစ်ကြမှာဖြစ်ပါတယ်လွတ်တော်ကိုဖျက်သိမ်းပြရမလားဂျားပြတ်ဆိုရဖွဲ့ရမလားအဲ့ဒါတွေကိုဘယ်လိုအကောင့်ထည့်ဖော်ကြမလဲဒါကြောင့်ကျမတို့အနေနဲ့ဖက်ကဖြစ်နိုင်ခြေတွေကိုထည့်သွင်းစဉ်းစားကြဖို့လိုပါတယ်အဲ့ဒါဘာလဲဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နဲ့ပတ်သက်ပြီးတော့ဒီဒေါအောင်ဆန်းစုကြည်ရဲ့ချက်သမ္မတနိုင်ငံခီးစဉ်မှာအဲ့လိုပြောကြားခဲ့တာတဲ့အဲ့တော့ဒီဖွဲ့စည်းပုံနဲ့ပတ်သက်ပြီးတော့တခါလွတ်တော်တွင်လုံမလားလွတ်တော်ပြင်ပလုံမလားပေါ့ဗျာအဲ့မှာမြို့သားဒီမိုကရေစီဖွဲ့ချုပ်နိုင်ကဦးဝင်းတရားပါပြောလဲဆိုပြင်ဖို့ချင်းကတ်တာလည်းမျိုးရှိနိုင်တယ်လွတ်တော်တွင်လားလွတ်တော်ပြင်ပလားဥပမာတိုင်းပြည်ပြင်ပမှာရှိနေတဲ့ UMFC တို့ဖွဲ့စည်းမျိုးကလွတ်တော်ပြင်ပကနေတွားခြင်းတယ်ဒီဘက်မှာရှိတဲ့ဒီမိုကရေစီအင်အားစုတွေကလွတ်တော်တွင်ကတွားခြင်းတယ်တချို့ဟာတွေကပြည်သူနဲ့တွားမှာတဲ့ပြည်သူအတန်ပြည်သူဆန္ဒသဘောထားပြည်သူဘက်ကရက်ရမှာတဲ့ဆိုပြီးဒါဥဝင်းတင်အမြင်ပေါ့နော်ဟုတ်ကဲ့ပါနောက်တစ်ခါကျွန်တော်တို့ဒီစာရေးဆရာဦးကျော်ဝင်းအမြင်ကပါလဲဆိုတော့ဒီချင်းမိုင်ဆွေးနွေးပွဲကထွက်လာတယ်တဲ့အတန်နောက်မှာပြည်တွင်းပြည်ပမီဒီယာတွေကဝိုင်းပြီးတင်ပေးနေကြတာရှိတယ်ပြည်တွင်း opinion leader တွေကလည်းဒါကိုဝိုင်းတင်ကြတာရှိတယ်အဲ့ဒီလမ်းကြောင်းကဘာလဲဆိုတော့တဲ့2008ခြေခံဥပဒေဟာဒီမိုကရေစီလုံးဝမဆန်လို့ဒါကိုဖျက်ပြီးတော့လုံးဝအသစ်ပြန်ဆွဲဖို့ပြောတဲ့လမ်းကြောင်းတဲ့လူကြိုက်များနိုင်တယ်တဲ့ဒါပေမဲ့လူကြိုက်များတဲ့ပထမလမ်းကြောင်းကအားကောင်းသွားရင်တိုင်းပြည်အနာဂတ်ကောင်းမယ်မထင်ဘူးတဲ့သူကတော့ပြင်ဖို့ပေါ့ဗျာဟုတ်ကဲ့အဲ့တော့ဒီဖွဲ့စည်းပုံအခြေခံနဲ့ပတ်သက်ပြီးတော့ဥပဒေပညာရှင်ဦးကိုနေကဘာပြောလဲဆိုတော့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကပြင်ဆင်ဖို့အမှန်တန်ခက်ခဲပါတယ်ဒီမှာသူရှင်းပြထားတဲ့တစ်ချက်ပါတာပေါ့ဗျာဒီဖွဲ့စည်းပုံအခြေခံဥပဒေအခန်းစနစ်ပုံမှန်346မှာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ခြင်းအဆင့်3နဲ့ကြော်ဖြတ်ဖို့လိုရလို့ရေးထားတယ်တဲ့လွတ်တော်20ရာခိုင်နှုန်းကပြင်သင့်တယ်လို့စပြီးတောင်းဆိုရတယ်တဲ့ဒါအောင်မြင်သွားရင်ပြည်တော်စုလွတ်တော်မှာဒါဟုသဘောတူမလို့ဆွေးနွေးမယ်မဲခွဲမယ်16ရာခိုင်နှုန်းကထောက်ခံမှဒုတိယအဆင့်ကအဆင့်ချောမယ်ဆိုတော့သူပြောတာဒီဖွဲ့စည်းပုံလွတ်တော်ထဲမှာပြင်ဖို့ဆိုတာတော်တော်ကြီးကိုအားရယူရမယ်ပေါ့ဗျာပြင်ဆင်ကြရည်လည်းအများကြီးပေါ့အဲ့တော့အမတန်မှခက်ခဲတဲ့ဖွဲ့စည်းပုံဖြစ်နေတယ်အဲ့တော့ဟုတ်ကဲ့သူဆောင်မလေးကိုသူကဘာနဲ့အဆုံးသတ်ထားလဲဆိုတော့မြို့သားဒီမိုကရေစီအင်အားစုပါတီခေါင်းဆောင်ဦးခင်မောင်ဆွေရဲ့ပြောဆိုချက်ပေါ့ဗျာဟုတ်ကဲ့ပါသူကဘာပြောလဲဆိုတော့အကုန်လုံးဖြတ်ပြီးတော့ပြင်ဖို့ဆိုတာမဖြစ်နိုင်ဘူးဗျာတဲ့ချိန်နဲ့ကြာနိုင်တယ်ဒီကြားထဲမှာအခြေခံဥပဒေကိုဖျက်လိုက်တယ်ဆိုရင်လွတ်တော်အတွက်အန္တရာယ်ရှိနိုင်တာပေါ့တဲ့အကုန်လုံးဖျက်လိုက်ဖို့ဆိုတာတော့မလွယ်ဘူးတဲ့တပိုက်ချင်းတပုတ်ချင်းလွတ်တော်ကနေပြင်ဖို့ဆိုတာပဲဖြစ်နိုင်မယ်ဒါသူကအမြင်မျိုးပေါ့ဗျာဟုတ်ကဲ့ပါစုစည်းပေးတာဒီမှာကျွန်တော်တွေ့တာတော့ဒီဒေါ်ဆန်းစုကြည်ပြောခဲ့တဲ့အမြင်နဲ့ပေါ့နော်ဒီဓာပြဆိုရဖွဲ့မလားဒါလွတ်တော်ဖျက်ရမယ်ဆိုရဖျက်ရမယ်ဆိုတော့ ਨੇ သူကဦးထေဦးပြောတာနဲ့တော့နည်းနည်းသွားတူတယ်ဗျဟုတ်တယ်ဗျဒါဦးဝင်းတင်ကတော့ဒါလူထုသဘောလို့ပြောခဲ့တာပေါ့နော်ဆရာကျော်ဝင်းတို့ကလည်းဒါသူတို့ဥပဒေဘက်ကကြည့်မယ်စာနယ်ဇင်းသမားတွေဘက်ကကြည့်မယ်ဥကိုနေလို့ဆိုဒါနဲ့အားလုံးနဲ့ရှင်းအောင်ပြောထားတာတခုရှိတယ်ဗျဒီနေ့ဒီသတင်းစာတွေကျွန်တော်တို့
အစီအစဉ်တွေဖတ်တော့မယ်ဆိုတော့အကုန်လိုက်ဖတ်ရင်လည်းအချိန်ရမပြီးဘူးလေကျွန်တော်တို့ကအဲ့တော့7 minute ပဲအချိန်ရတာဆိုတော့အဲ့ဒါအားလုံးလိုက်ဖတ်တော့ထုံးစံတိုင်းပြကာတွန်းလေးတွေကရှင်းတယ်ကာတွန်းမှာဖော်ပြတာလေးကရှင်းထွက်သွားတော့ဗျာခုနလည်းဒီဟိုပထမပိုင်းစီစဉ်မှာပြောခဲ့သလိုဒီပြိပခါတွေဘာလို့ဖြစ်နေရတာလဲပြိပခါတွေမွေးထားလို့များလားပေါ့ဆိုတော့အဲ့လိုမျိုးကာတွန်းလို့ပဲအခုဒီမှာလဲဆရာဟာဂျူလီကတာရဲ့ကာတွန်းတစ်ခွက်ကျွန်တော်တို့တင်ပြချင်ပါတယ်ဟာသူကတော့ရန်ကုန်တိုင်းသတင်းစာမှာကာတွန်းလေးဆွဲပြီးရှင်းထားတာလူနှစ်ယောက်ကဖွဲ့စည်းပုံဥပဒေကို2008ပေါ့ဗျာဖွဲ့စည်းပုံဥပဒေကိုဖတ်နေကြတယ်အဲ့တော့ဘာပြောလိုက်လဲဆိုတော့ဖတ်ပြီးသုံးသပ်လိုက်တာပြင်ဖို့မလိုတာတစ်ခုပဲတွေ့တယ်တဲ့ဒီ2008ဖွဲ့စည်းပုံကြီးကပြင်ဖို့မလိုတာတစ်ခုပဲတွေ့တယ်အဲ့ဒါဘာလဲဆိုတော့စာမျက်နှာနံပါတ်ဆိုတော့သူကတော့အလိုရတော့ဟိုကျွန်တော်တို့ DVB ရုပ်မြတ်သားကြီးပရိသတ်တွေအနေနဲ့ကတော့သူကာတွန်းလေးကိုကြည့်ပြီးတော့ပဲစဉ်းစားနိုင်ဖို့ကျွန်တော်အချိန်ကြာလေးကာတွန်းလေးကိုပြပေးထားလိုက်မယ်ဗျာအဲ့လိုပဲပြောရတော့မယ်ဆိုတော့ဒီကာတွန်းလေးနဲ့ပဲပေါ့နော်ကျွန်တော်တို့ဒီနေ့စဉ်သတင်းစာများဖတ်ကြားခြင်းအစီအစဉ်လဲရပ်နားလိုက်ပါတယ်ခင်ဗျာအားလုံးကျမ်းမာချမ်းသာကြပါစေလို့